မြန်မာနေဦးခရိုနီကယ်အောက်တိုဘာ18မြင်ကွင်းကပ္ပအရေးနဲ့မြန်မာအရေးဆိုတဲ့မုံမခဆောင်းပါးကိုဖတ်ကြားပေးပါမယ်။ကပ္ပကြီးရဲ့နေရာဒေသချို့မှာလက်နက်ကင်တိုက်ပွဲတွေ၊ခြေမုံရေးတွေ၊စစ်ပွဲတွေ၊လက်တုံ့ပြန်တိုက်ခိုက်မှုတွေအတွင်းဖြစ်ရက်တစ်ခုတည်းအတွင်းလူရာပေါင်းများစွာတခဏအတွင်းသေဆုံးနေကြခြင်းမြန်မာနိုင်ငံရဲ့ဒေသအနှံ့အပြားမှာလူအရေးအတွက်စေကနမ်းမြဖမ်းဆီးနှိပ်စက်တပ်ဖြတ်ခံရကတေဆုံးနေကြရသလိုလက်နက်ကင်တိုက်ပွဲတွေအတွင်းမှာလည်းဒါဇင်မြောက်ရေးတွေ့ရှိသူတွေနေစဉ်တေဆုံးနေကြရတာဖြစ်ပါတယ်။နိုင်ငံတကာမှာဖြစ်ပွားနေတဲ့လက်နက်ကင်တိုက်ပွဲတွေလူမျိုးရေး၊ဘာသာရေး၊နေမျိုးပိုင်ဆိုင်မှုတို့အပေါ်အခြေတည်ပြီးဖြစ်ပွားလာတဲ့လက်နက်ကင်တိုက်ခိုက်မှုတွေလက်တုံ့ပြန်မှုတွေအင်အားသုံးဖြစ်နေအနိုင်ကျင့်မှုတွေနဲ့ဆန့်ကျင်ဘက်အုပ်စုကိုတိုက်ခိုက်ရမှာဘယ်သူထိထိမခွဲခြားပဲပြစ်ခတ်တိုက်ခိုက်မှုတွေကကျဲကျဲပြန့်ပြန့်ဖြစ်ပွားလာနေတာတွေ့ရမှာဖြစ်ပါတယ်။ယခုလက်တလောအဖြစ်ပြက်ဖြစ်တဲ့ပါလက်စတိုင်းနဲ့အစ္စရေးလက်နက်ကင်တိုက်ခိုက်မှုတွေလက်တုံ့ပြန်မှုတွေကိုကြည့်ရင်စစ်ပွဲလက်နက်ကင်တိုက်ခိုက်မှုလက်တုံ့ပြန်မှုနဲ့လက်စားချေမှုတွေရဲ့ရစ်ဆက်မှုစိုးရုံမှုနဲ့ကောက်ကျက်မှုအတိုင်းအတာတွေကိုတွေ့မြင်နေရတာဖြစ်ပါတယ်။သမိုင်းနဲ့ချီတဲ့နေမြေပိုင်ဆိုင်မှုဒီနေမြေဒေသရဲ့မူလနေထိုင်သူတိုင်းနိုင်ငံကိုကိုယ်ရာဘာသာယုံကြည်မှုတွေရှိသလိုခေတ်သစ်သမိုင်းလို့ဆိုရမယ်ပြီးခဲ့တဲ့မျိုးဆက်20 30အတွင်းဘယ်လိုရီပိုင်ဆိုင်နေထိုင်ခဲ့ကြသလဲဆိုတဲ့အပေါ်လဲကိုကားကမူလပိုင်ဆိုင်သူနဲ့ကျူးကျော်သူဆိုတဲ့အတိတ်ပဲဖွင့်ဆိုမှုတွေမိမိတို့နိုင်ငံနေပြည်ချစ်ထွင်မှုအသည့်အခြေချမှုတွေနဲ့အခြားသောလူမျိုးကိုကိုယ်ရာမတူသူတွေကိုဖယ်ရှားနှင်ထုတ်မှုတွေဖြစ်ပွားလာနေတာဖြစ်ပါတယ်ခုရက်ပိုင်းအတွင်းဖြစ်ပွားတဲ့ဆေးရုံတရုံတိုက်ခိုက်ခံရမှုတနည်းအားဖြင့်ပောက်ခွဲမှုမှာလူအသက်ပေါင်း900ဝန်းကျင်မိနစ်ပိုင်းနာရီပိုင်းအတွင်းသေဆုံးခဲ့ကြရတဲ့အဖြစ်အပျက်ကလက်တလောပရိပခဖြစ်စဉ်တစ်ခုလုံးကိုလွှမ်းမိုးသွားတဲ့ကြေကွဲစရာဖြစ်ရက်နောက်ထပ်မကျေနပ်မှုနာကြီးမှုတွေထမှန်မွေးထုတ်နိုင်တဲ့ဖြစ်ရက်တစ်ခုဖြစ်လာပါတယ်။အောက်တိုဘာ9ရက်နေ့နောက်ပိုင်းလေကြောင်းတိုက်ခိုက်မှုတွေနေ့စဉ်ဖြစ်ပွားနေတဲ့ဂါဇာမြို့ထဲကဆေးရုံကိုလေကြောင်းတိုက်ခိုက်မှုသို့မဟုတ်ဒုံးကျည်ထိမှန်မှုမှာစေယုံမှာကုသနေကြတဲ့လူနာ၊ဇမိုင်ဝင်ထန်းမိသားစုတွေ900လောက်တနေရာထဲမှာအသက်ဆုံးရှုံးကြရတဲ့အဖြစ်အပျက်ကစစ်ပွဲရဲ့ရစက်မှုစိုးရုံမှုအပြစ်မဲ့တဲ့သူတွေကိုလည်းအလွတ်မပေးတဲ့အချင်းအရာတွေကိုမျက်နှာဖုံးခွာချပြီးပြသလိုက်တယ်လို့ဖြစ်ခဲ့တာပါဒီတိုက်ခိုက်မှုသို့မဟုတ်ကြီးမားတဲ့ပောက်ကွဲမှုရဲ့လက်သေးကဘယ်သူလဲဆိုတာစတင်အငင်းပွားစရာအကြောင်းအရာတစ်ရက်ဖြစ်လာနေပါတယ်ဂါဇာကမ်းမြောင်ရဲ့မြောက်ပိုင်းကိုနေစဉ်ရက်ဆက်လေကြောင်းကတိုက်ခိုက်နေတဲ့အစ္စရေးစစ်တပ်က၎င်းတို့ရဲ့လက်ချက်မဟုတ်ပဲအစ္စလာမစ်ဂျီဟတ်အဖွဲ့ရဲ့ဒုံးကျည်မှားယွင်းကြရောက်မှုလို့ဆွဆွဲပေမဲ့ပါလက်စတိုင်းတွေဘက်ကတော့အစ္စရေးရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ဆေးရုံတရုံလုံးထိမှန်ပြီးအခုလိုတိုက်ဆုံးကြရတယ်လို့ပြောဆိုလိုက်ပါတယ်စစ်ပွဲဖြစ်ပွားလာခဲ့ရင်ပထမဆုံးပျောက်ဆုံးသွားတာတနည်းအားဖြင့်ကြာဆုံးသွားတာကအမှန်တရားလို့ဆိုရိုးစကားရှိပါတယ်စစ်ပွဲထဲမှာပါဝင်နေတဲ့သူတွေအနေနဲ့စစ်ပွဲအောင်နိုင်ရေးအတွက်အမှန်တရားဆိုတာကိုဘေးချထားလိုက်ကြပြီးဘာမဆိုလိမ့်လဲရေးမှမဟုတ်တာကိုမဟုတ်တဲ့အကြောင်းပြောရေးမှမဟုတ်တာကိုဟုတ်တယ်လို့ဆိုရေးမှစစ်ပွဲမှာအနိုင်ရမယ်လို့ခံယူထားကြတာဖြစ်ပါတယ်။အခုဆေးရုံတိုက်ခိုက်ခံရပြီးလူ900ကျော်သေဆုံးမှုနဲ့ပတ်သက်လို့လူအများလက်ခံတဲ့အမှန်တရားကပေါ်ထွက်လာနိုင်ဖို့မရှိတော့ဘူးလို့ဆိုရမှာဖြစ်ပါတယ်။စစ်ပွဲတပွဲကိုဆက်လက်တိုက်ခိုက်နိုင်ဖို့ရာလူအင်အားလက်နက်နဲ့ငွေကြေးတို့လိုအပ်သလိုနာကျင်မှုမကျေနပ်မှုယုံကြည်မှုခံစားချက်တွေလည်းလိုအပ်တာဖြစ်ပါတယ်။တမိုင်းတလျှောက်ဆဲဆုနှင်းနဲ့ချီတဲ့စစ်ပွဲတွေအုတ်ချုပ်သူအစစ်စစ်လက်ဆင့်ကမ်းခဲ့ကြတဲ့စစ်ပွဲတွေရှိခဲ့ကြရမှာယုံကြည်မှုနာကျင်မှုမကျေနပ်မှုစတဲ့ခံစားချက်တွေကိုအခြားသောရုပ်ဝတ္ထုနေမြေတွေနဲ့အတူလက်ဆင့်ခံခဲ့ကြတာလည်းဖြစ်ပါတယ်။အံပွဲရတဲ့ဖက်အသာစီးရတဲ့ဖက်ကတော့နေမြေတွေပိုင်ဆိုင်မှုတွေအရင်အမြစ်တွေလက်ဆင့်ကမ်းကြသလိုရှုံးတဲ့ဖက်ကလည်းနာကျင်မှုတွေလက်တုံ့ပြန်ဖို့ခံစားချက်တွေဒဏ်ရာတွေကိုလက်ဆင့်ကမ်းခဲ့ကြတဲ့သဘောလေးဖြစ်ပါတယ်။ကမ္ဘာမှာဖြစ်ပျက်နေသလိုမြန်မာနိုင်ငံမှာလည်းဆယ်စုနှစ်များစွာကြာရှည်နေပြီဖြစ်တဲ့ပြည်တွင်းစစ်အမွေကိုဆက်ခံခဲ့ကြပြီးအခုမကြသေးခင်စစ်အာဏာသိမ်းမှုအပြီးမှာတော့လက်ဆင့်ကမ်းယူဆောင်လာတဲ့ပြည်တွင်းစစ်မီးကပိုပြီးအရှင်အဟုန်နဲ့ပြန်လည်တောက်လောင်လာတာဖြစ်ပါတယ်။ခက်အစစ်စစ်ဖိနှိပ်ခဲ့တာ၊အနိုင်ကျင့်ခဲ့တာ၊အဓမ္မစေခိုင်းခဲ့တာ၊တယံဇာရခံစားခွင့်တွင်ခ
ွဲဝင်မှုမငြိမျှခဲ့တာတွေကပြည်တွင်းစစ်ပွဲရဲ့လက်ဆင့်ကမ်းမောင်းနှင်အားတွေဖြစ်ပြီးခုအချိန်မှာနိုင်ငံရဲ့နေရာအနက်တောက်လောင်နေတာလည်းဖြစ်ပါတယ်။ဂါဇာကဆေးရုံပောက်ကွဲမှုသို့မဟုတ်တိုက်ခိုက်ခံရမှုမှာအစ္စရေးလေတပ်က၎င်းတို့လက်ချက်မဟုတ်ဘူးလို့ညင်းဆိုသလိုပဲမြန်မာနိုင်ငံမြောက်ဖက်ပိုင်းကလိုင်ဇာမြို့အပြင်ကစစ်ပေးဒုက္ခသည်တွေနေထိုင်ရာမုံလိုက်ခက်ကျေးရွာမှာလဲမကြသေးခင်ရပိုင်းကပောက်ကွဲမှုသို့မဟုတ်လေကြောင်းတိုက်ခိုက်မှုဖြစ်ပွားခဲ့ပါတယ်။အရက်သား30နီးပါးမိနစ်ပိုင်းနာရီပိုင်းအတွင်းသေဆုံးကြရသလိုအခြားဒါဇင်နဲ့ချီတဲ့အရက်သားတွေလည်းထိခိုက်ဒဏ်ရာရခဲ့ကြပါတယ်။လက်နက်ကိုက်အဖွဲ့တွေကိုဒုက္ခသည်စခန်းတွေကိုလက်နက်ကြီးနဲ့လေယာဉ်နဲ့တိုက်ခိုက်လေရှိတဲ့စစ်ကောင်စီအနေနဲ့၎င်းတို့ရဲ့တိုက်ခိုက်မှုကိုအရိဒုက္ခတဲ့စခန်းမှာပောက်ကွဲစေနိုင်တဲ့ပစ္စည်းတွေတိုးလောင်ထားရကပောက်ကွဲမှုဖြစ်ပွားလို့အသက်ဆုံးရှုံးကြရတဲ့သဘောပြောဆိုခဲ့ပါတယ်။စစ်ပွဲတပွဲဖြစ်ပွားလာရင်အမှန်တရားကပျောက်ဆုံးသွားပြီးစစ်ပွဲမှာလူအသက်တွေတက်ဖြတ်ဖို့တောင်းဝင်မလေးကြတော့ပဲအခုလိုဖြစ်ရတဲ့အချက်လက်အမှန်တရားဟာလည်းပေါ်ထွက်လာဖို့မရှိတော့တဲ့သဘောလို့ဆိုရမှာဖြစ်ပါတယ်။စစ်ပွဲတပွဲမှာစစ်ပွဲကိုဆက်လက်ရှေ့ကြအောင်မကျေနပ်မှုတွေနာကျင်မှုတွေနဲ့လက်နဲ့ငွေကြေးအင်အားတွေဖြည့်ဆည်းပေးရတာဖြစ်ပြီးရုပ်ဝတ်ထုနဲ့စိတ်ပိုင်းဆိုင်ရာနှမျိုးစလုံးအင်အားရှိနေဖို့ဝါရဖြန့်ချီကိုလည်းလက်လျူရှူလို့မရတဲ့သဘောလေးဖြစ်ပါတော့တယ်ရှင်။